ARI တိုင်းဒေသကြီးကံကြီးတောင်မြို့ရှိဟွာမုံအထည်ချုပ်စက်ရုံမှာတပိမောက်တောင်းဆိုမှုပြုလုပ်နေတဲ့အလို့သမားတွေနဲ့အလို့ရှင်တို့ဇန်နဝါရီလ13ရက်နေ့ညပိုင်းက ARI တိုင်းအစိုးရရုံမှာသဘောတူစာချုပ်ချုပ်ဆိုနိုင်ခဲ့လို့ညရင်းချင်းတပိစခန်းတင်ခဲ့ပြီးဇန်နဝါရီလ14ရက်နေ့မှာတော့လုပ်ငန်းခွင်ကိုပြန်လည်ဝင်ရောက်ပြီဖြစ်တယ်လို့သိရပါတယ်။အလို့သမားများတပိမောက်တောင်းဆိုမှုပြုလုပ်ခဲ့တဲ့36ရက်မြောက်နေ့မှာဆွေးနွေးမှုအစဉ်ပြေပေမဲ့သဘောတူစာချုပ်ချုပ်ဖို့ဆောင်ရွက်စဉ်အလို့ရှင်ကခံဝင်ကတိရေးထိုးပေးဖို့တောင်းဆိုချက်ကြောင့်ထပ်မံဆွေးနွေးမှုတွေပြုလုပ်ခဲ့ရာကြံ့ကြာမှုတွေရှိခဲ့တယ်လို့သိရပါတယ်။အရင်နောက်အစိုးရအဖွဲ့အစည်းအမံနဲ့စာစီကပြန်လည်ပေးဖတ်ပြီးနောက်အလို့ရှင်အလို့သမားနှစ်ဖက်စလုံးမှလက်မှတ်ရေးထိုးခဲ့တာဖြစ်တယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့ထံကတရားပါတယ်ဆက်ဥပဒေကဘာလို့ဆွေးပြီးတော့စိတ်ကြည်လဲဆိုတော့ဒီဒီလိုအလုပ်ကိုလုပ်မယ်ဆိုပြီးတော့ပြန်ဝင်လာပြီမဲ့လို့နော်တကယ်လို့များအပိမော်တုံးကလို့ပဲနော်ထပ်မံပြီးတော့များအပိမော်တဲ့ခါမျိုးဖြစ်နေမလားဆိုတော့သူတို့ကဟိုလက်မှတ်ထိုးပြီးတော့မှပြန်ပြီးတော့ဝင်ဝင်ကြည့်ကြည့်နေနော်အဲ့လိုဖြစ်တဲ့ခါကျတော့ဒီဘက်ကဝင်မောလို့တော့ဘာဖြစ်လို့ခံစားရလဲဆိုတော့ဟိုခါတိုင်းလိုပဲဒါအလုပ်လာစင်းတော့ပဲနော်ခါရင်းလက်မှတ်ထိုးတယ်လို့ပဲသူသင်္ကန်းပြေပေါ့ဒီသင်္ကန်းပြေကဘာလို့ယူလဲလက်မှတ်ထိုးတယ်နော်အဲ့ဒီလိုပဲလွတ်လွတ်လပ်လပ်ဝင်နေတယ်နော်အခုလိုမျိုးအထုတလဲနော်အလုပ်ဖို့ပဲလာပါတယ်ဆိုပြီးတော့ခံဝင်သဘောမျိုးမထိုးကြည့်ဘူးဆိုအဲ့လိုဖြစ်တဲ့အခါမှာဒီစာချုပ်ပုံမှာအရေးအသားတနည်းနည်းလေးပွာချသွားတယ်အရေးအသားပွာချသွားတယ်အဲ့တော့ကျွန်တော်ဒီဘက်ကလည်းဒါမပါရင်မထိုးကြည့်ဘူးဒီဘက်ကလည်းဒါမပါရင်မထိုးကြည့်ဘူးဆိုပြီးအဲ့ဒီမှာနည်းနည်းလေးပြန်သွားတယ်အဲ့မှာကျတော့ခါရတဲ့ပတ်သက်ကျွန်တော်ဝင်းကျုပ်ပြုလို့လည်းကျွန်တော်မေးတယ်။နောက်ကျကျွန်တော်တို့ဒီကအစိုးရအဖွဲ့အစည်းကတိုင်ပင်ပြီးတော့ထုတ်တဲ့အခါကျတော့ဘုရားဟာရရပါဖြစ်နေဆိုစိုးရိမ်စိတ်ပူပန်မှုဆိုတဲ့စိတ်ခံစားချက်တွေပါနေတယ်။နောက်ကဘုရားအောင်းဆိုချက်ချက်တည်းမှာအဲ့ဒါတွေမပေါ်ဘူး။အခုအလုပ်ပြောင်းပြီးတော့ဝင်ပါမယ်။တပိတ်ကိုလှန်ပြီးတော့ဝင်ပါမယ်ဆိုတဲ့အခါကျတော့မှဒီစိုးရိမ်မှုစိတ်ပူပန်မှုတွေပါနေတဲ့စာရည်ပါနေတယ်လက်ဖက်စလုံးကတော့ဘက်ကလည်းဒါပါရင်စမ်းမမှုဘူးဒီဘက်ကစမ်းပါအဲ့တော့ကျွန်တော်ရဲ့အစိုးရအဖွဲ့အစီအမံအနေနဲ့အဲ့ဒီခံစားချက်တွေပါတဲ့စာရည်ကိုဖြုတ်ထားလိုက်ပြီးတော့မူလတကယ်အချက်ရှစ်ချက်စစ်စစ်မှန်မှန်ကိုပဲပြန်ပြီးတော့ရွေးထုတ်လိုက်ပြီးတော့စာပြန်စီလိုက်တဲ့အခါကျတော့တို့ပြန်ဖတ်တဲ့အခါမှာတို့အရင်ဝင်းတာတော့နော်လက်ဖက်စလုံးကတခါတည်းတခါတထိုင်နေတဲ့သဘောတူပြီးတော့ဖတ်ရပါတာကသဘောတူတဲ့စာချုပ်အကုန်လုံးလက်မှတ်ထိုးလိုက်တာဖြစ်ပါတယ်။အားလုံးအစဉ်ပြေတော့အဆိုပါဖြစ်ရတဲ့ပတ်သက်လို့နောက်နောက်မှာယခုကဲ့သို့အဖြစ်မျိုးမဖြစ်အောင်တားဆီးလိုက်နိုင်ကြောင်းဖြည့်ရှင်းပုံဖြည့်ရှင်းနေမှာအလုံသမားရဲရဖြည့်ရှင်းခြင်းဥပဒေပါအတိုင်းဆောင်ရွက်ပါကယခုကဲ့သို့အခက်အခဲမရှိနိုင်တာကိုရှင်းပြခဲ့ကြောင်းနဲ့နှစ်ဦးနှစ်ဖက်စလုံးအကျိုးရောက်စေတဲ့ကိစ္စတွေမဖြစ်ပွားအောင်လှုံ့ဆော်နိုင်ခဲ့ကြောင်းလည်းဝန်ကြီးဒေါက်တာစိုးဝင်းကပြောပါရယ်အလုံသမားတွေအနေနဲ့သူတို့မူလနေရာမူလအလုံးမူလရာထူးအတိုင်းအလုံစင်ရမှာဖြစ်ပြီးသက်ဆိုင်ရာစီးကျက်ဌာနတွေကဟောပြောမှုတွေလည်းလုပ်မှာဖြစ်တယ်လို့အလုံသမားတွေရဲ့ကိုယ်စားလှယ်ဖြစ်သူဒေါက်ခခခပြောပါရယ်ဟွာမုံအထည်ချုပ်စက်ရုံမှာအလုပ်သမားတွေအနေနဲ့2019ဒီဇင်ဘာလ9ရက်နေ့မှစတင်ကတောင်းဆိုချက်8ချက်ကိုတပိတ်မောက်တောင်းဆိုခဲ့ခြင်းဖြစ်ပြီးဆွေးနွေးမှု9ကြိမ်ကျော်ပြုလုပ်ခဲ့ပြီးနောက်ယခုလိုစာချုပ်ချုပ်ဆိုနိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။